င်္ဂလာပါခင်ဗျာပြည်သူတွေအားလုံးကိုစီးလုံးညီညွတ်စေခြင်းလို့ဆိုတဲ့တက်ပြက်လူလူဖိုးတက်မှုအစီအစဉ်ရဲ့တင်ဆက်သူတူဦးလည်းဖြစ်ပြီးနိုင်ငံရေးတက်ကြွလှုပ်ရှားသူတူဦးလည်းဖြစ်ဓာတ်ပုံသတင်းတော်တူဦးလည်းဖြစ်တဲ့ကိုအောင်နေမျိုးကိုကျွန်တော်တို့ DNA ကဆက်သွယ်မေးမြန်းထားပါတယ်ကျွန်တော်မောင်သိန်းပါတော်စေရေးကြောင်းပြည့်တက်ပြက်လူလူမထူးဆက်ခင်းနေပါဖိုးတက်မှုတက်ပြက်လူလူโอ้ตะปูนี่ตะเปียลูโอ้ตะปูหน่วยก้องเนี่ยมายองนี้ผ่าลิ้นเล็ดลูลาอยู่ยังอสงตะ2เย2วัดกูเลยยောက်ล่ะไม่เย็นไม่ใหญ่ตึ้งไข่นี่เซ่ล้างจองหม่านนี่เซ่เว้ยกวนนี่မျိုးมิงลาบ่ะครับโอเคมิงลาบ่ะครับโอเคบ่ะปฐมาอุซงกวนนี่မျိုးกูโหตีจินน่ะดิไม่เมกินมาปฐมาอุซงตีจินน่ะกะကောင်နေမျိုးကအရင်ကတည်းကဒီနိုင်ငံရေးတက်ကြွလှုပ်ရှားသူတယောက်လည်းဖြစ်တယ်။ဒီဓာတ်ပုံသတင်းတော့တယောက်လည်းဖြစ်တော့ဒီ2021ဒီဖေဖော်ဝါရီလ1ရက်နေ့မှာစစ်တပ်ကမတရားအာဏာသိမ်းလိုက်တဲ့အချိန်မှာအခုအနေနဲ့ဒီຫນွေဦးတော်လှန်ရေးမှာဘလို့ကနေစပြီးတော့ပေါင်ဝင်လှုပ်ရှားခဲ့ပါတယ်ခင်ဗျ။အော်စသိမ်းရင်းတော့ကတော့ဒီတရက်နေပေါ့နော်သိမ်းလိုက်တော့ဒီတယောက်ကဒီနိုင်ငံရေးလှုပ်ဖို့ကံပဲဒီတယောက်ကလှမ်းပြောတယ်ပေါ့နော်။ပြောတာမှမယုံညင်သေးဘူးကြ။အဲ့ဒါနဲ့နားစွန့်ဆိုတော့ဟိုတရက်နေ့လောက်နေတော့လေဒါဟိုနေ့တိတ်ဒီစိတ်ထဲမှာဟိုမယုံဘူးပေါ့နော်ဒုလိုဒုလိုဖြစ်နေတဲ့အချိန်မှာဟိုတကယ်တော့တင်းသွားတယ်ဆိုတော့လက်သင့်ခံရတာပေါ့ဒါပေမဲ့စိတ်ထဲမှာတော့အဲ့လိုတိတ်မယုံချင်ဘူးဖြစ်နေအဲ့3ရက်4ရက်လောက်နေဒီမန်လေးမှာကိုတီစာဆန်းလို့စထွက်ကြတော့ကြာမှာနည်းနည်းလူကဟို3ပေးလိုက်သလိုပုံနှုတ်ခံလိုက်ရသလိုဖြစ်သွားတာပေါ့နော်ဒါကြီးကတော့ဟိုဗျာဟိုပြောရတော့ဒီနိုင်ငံရေးတိဆောက်နိုင်ငံရေးနည်းနဲ့ပဲဖြည့်ရှင်ရမယ်ဟာပေါ့ဟိုလူရက်ွက်တဲ့လူမိုက်ဆန်တာဗျာပြဿနာတခုဖြစ်လာပြီဆိုလူမိုက်ဆန်တာတုတ်ဆွဲဓာတ်ဆွဲလုပ်တဲ့အခါမျိုးနိုင်တဲ့စီနေလုပ်တဲ့အခါမျိုးတော့ကျွန်တော်တို့လည်းမခံနိုင်ဘူးဗျဟိုမတရားတာတော့ဟိုမြင်းနေရပြီလေမတရားမှုမြင်းနေရပြီဆိုတော့မခံနိုင်တော့အဲ့ဒါနဲ့ကျွန်တော်တို့ကိုဝေမိုးနိုင်ပါတော့အဲ့တော့ကိုလူနဲ့ရန်ကုန်မှာရှိနေတယ်အဲ့လိုလှမ်းပြောကြပြကြတိုင်ပင်ကြရင်လည်းအာဒါကြီးကတော့မခံနိုင်ဘူးသူဖတ်မှာဖြစ်မယ်ဆိုပြီးသူကလည်းဟိုအဲ့လိုမျိုးတိုင်ပင်နဲ့ကျွန်တော်တို့စ6ရက်နေစထွက်ပြစ်ခဲ့တာပေါ့နော်ဟုတ်ကဲ့ပါဒီ6ရက်နေ့မှာအခုတို့ဒီဆန္ဒပြပွဲတွေစတင်ပြီးတော့မုံရွာမှာထွက်လာတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲ့ဒီဆန္ဒပြပွဲတုန်းကအခြေအနေတွေရောအခုအနေနဲ့ဘာတွေလှုပ်ဖြစ်ခဲ့လဲဘယ်လိုမျိုးဥဆောင်ပြီးတော့ဟိုလှုပ်ဖြစ်ခဲ့တာတွေရှိလဲအဲ့ဒါကိုတိုးချုံပြန်ပြီးတော့ပြောပြပေးလို့ရမလားခင်ဗျာဟုတ်အဲပထမအဲ့6ရက်နေ့ကတော့ကျွန်တော်တို့ဟိုအမှန်တော့မြို့လူထုပေါ်မှာရောဘာလို့လဲကျွန်တော်တို့တွေးတွေးစဆန်းရမယ်ဟိုအနေထားပေါ့နော်ဟိုကုဘက်ကဘလောက်ပါနိုင်လဲမြို့လူထုကတော့ဘလို့အခြေအနေရှိလဲဆိုသိချင်တာလည်းကျွန်တော်တို့စတွေးတွေးစမ်းနေနေကျွန်တော်တို့ဟိုဝင်းမိုးနိုင်ကိုဝင်းမိုးနိုင်တို့ကတော့ဒီတာစီစည်းပေါ့နော်အဲ့သူတို့အုပ်စုကတာစီစည်းဘက်မှာတောင်းဝင်ကျွန်တော်ကကိုခန့်ဝင်ဖြူနေတူဈေးဟောင်းဘက်မှာဟိုတောင်းဝင်ယူပြီးစပြီးကျွန်တော်ဘတ်ဖလက်တွေစဝေးတယ်ကျွေးကြော်တယ်ကျွေးကြော်ပြီးရတယ်လူခွဲကြတယ်ပေါ့အဲ့ချိန်မှာတော့ကျွန်တော်ကဟိုဒီလမ်းကြောင်းရှင်းရေးပေါ့နော်လမ်းကြောင်းရှင်းတခုတူတူရဖြစ်လာရင်ရှေ့ကနေကာပေးဖို့ရဲ့ဟိုဒီပေါ်တဲ့ဒီကြောင်းကပုစုတွေပေါ့နော်တမကပုစုတွေကိုခံဝင်ပြို့လို့ဒီဟိုချောကျူနဲ့ထွက်ပေါက်တခုရသွားဖို့ရေးအဲအဲ့ဒါကိုတောင်းဝင်ယူထားတယ်ဒီမှာကြာတော့လဲကျွန်တော်အဓိကတော့ဒီလုံချုံကြီးပိုင်းတို့ဟိုအဓိကဟိုတောင်းဝင်ယူပြီးလုပ်ပေးခဲ့တာပေါ့နော်ဟုတ်ကဲ့ပါအကိုအကိုအနေနဲ့ဒီရှေ့ပိုင်းနေမှာဒီဆန္ဒပြပွဲတွေမှာတွေ့ရပြီးတော့ဟိုနောက်ပိုင်းမှာမတွေ့ရတော့ဘူးအဲ့ဒါဘာဖြစ်လို့ပါလဲကျွန်တော်နောက်ပိုင်းမှာကြတော့ဟိုဘာဖြစ်လို့လဲဆိုတော့ဟိုမြို့ကတဖြည်းဖြည်းနဲ့ဒီကျင်းကျင်လာကျင်းကျင်လာပြီးဆိုတော့ဒီစကောင်စီအာနာသိန်းစကောင်စီအနေမှာဒီရက်ဆက်မှုတွေတော်တော်ဟိုဟာလောက်လာပြီပေါ့နော်ကျွန်တော်ဒီနီးနဲ့တော့မရတော့ဘူးတခြားနီးဘလို့ရှိမလဲဆိုပြီးတော့ဟိုရှာဖွေဖို့အတွက်ဟိုခဏပျောက်သွားတာပေါ့ဟုတ်ကဲ့ပါအဲ့ဒီနောက်ပိုင်းမှာအခုပြန်ပြီးတော့ဒီအမျိုးသားညီညွတ်ရေးအစိုးရရဲ့ဒီပြည်သူတန်တာပြည်သူအာနာဒီ public voice television မှာအခုကိုဒီတက်ပြက်လူလူဖိုးတက်မှုအစီအစဉ်မှာကျွန်တော်တို့တွေ့ရတယ်ပေါ့နော်ဒီအစီအစဉ်မှာပါဝင်ပြခဲ့တဲ့အကြောင်းကိုရုံဆုံးပြောပြပေးပါခင်ဗျအဲ့အစီအစဉ်မှာပါဝင်ပြရတဲ့အကြောင်းရအဓိကဟိုပြောပါကျွန်တော်တို့ကစဉ်းစားတာဟိုကိုကဟိုကိုကိုလည်းဒီတော်လိုင်းကြီးမှာပြန်သုံးတက်ရတော့ပေါ့ဟိုကိုကဘယ်နေရာမှာစွန့်တယ်ပေါ့ကိုစွန့်တဲ့ဟာနဲ့ကိုတောင်းဝင်ယူမဲ့ဟာနဲ့ကိုက်ဖို့ကလည်းလိုသေးတာပေါ့ကိုကိုမစွန့်တဲ့နေရာယူတော့တောင်းဝင်ယူပြီးလို့ရှိရင်လည်းဟိုဝင်တို့ဝင်ဖို့ဖြစ်မယ်အဖွဲ့စည်းတွေရောဟိုတော်လိုင်းကြီးတွေရောကိုယ်တော့ဝင်လို့ဖြစ်နိုင်တယ်လေအဲ့တော့ဟိုကိုကဘယ်နေရာမှာစွန့်တယ်ကိုစွန့်တဲ့ဟာကိုကိုပြန်သုံးသပ်ကြည့်လိုက်တော့ဟိုကိုကလည်းခုနကပြောတယ်မိပြင်ပါတယ်ခုနဟိုအရင်ကလည်းကိုရဲ့ဝါနာဒီမီဒီယာမှာလည်းဟိုပို့ပြီးအာသံခဲ့တာနုပညာပိုင်းနဲ့မှလည်းပြန်အာသံခဲ့တဲ့သူတယောက်ဆိုတော့ဟိုမိပြင်စစ်စင်ကြီးတဲ့ဒီတော်လိုင်းကြီးမှာက
ဒေါ်ဘယ်ဘယ်ဒေါ်လာရင်းနေနေပေါ့ဗျာကျွန်တော်တို့ဒီမြေပြင်စစ်ဆင်ရေးလိုသလိုစိတ်ဓာတ်စစ်ဆင်ရေးပေါ့နော်ဟိုဝါဒဖြန့်ချီပိုင်းလည်းလိုတယ်ပေါ့အဲ့တော့ဟိုကိုကအာတန်ရဲ့ဘက်ကနေကိုသွားမယ်ပေါ့အဲ့တော့စိတ်ဓာတ်စစ်ဆင်ရေးအဓိကကတော့စိတ်ဓာတ်စစ်ဆင်ရေးဆိုတာရန်သူဟိုပုံမှန်လည်းစိတ်ဓာတ်တွေ့ပြားသွားအောင်တွေ့ဝေသွားအောင်ဟိုစိတ်ဓာတ်ကြာဆင်းသွားအောင်ဖောက်ထွက်ရတယ်လို့ကိုလူတွေကိုလည်းဟိုဒေါ်လာရေးယုံကြည်ချက်ဒေါ်လာရေးခိုင်မာလာတဲ့ယုံကြည်ချက်ပေါ်ခိုင်မာလာတဲ့ခိုင်မာလာအောင်ရုံရုံမသွားအောင်ပေါ့ဗျာဟိုတွန်းအားပေးရတာလေအားပေးရတာလေမူတည်ပေးရတာလေဒါမျိုးတွေဟိုရှိတာပေါ့ဗျာအဲ့တော့ကျွန်တော်ကကိုတန်တဲ့ဘက်ကိုကိုရွေးချယ်လိုက်တာပါပဲအမှန်တော့အဲ့တော့ဟိုဒီ PPTP ကလည်းဆက်လုပ်တင်နေတဲ့အချိန်ဆိုတော့အဲ့ဒီကကိုလေးနဲ့ဟိုချိန်မိပြီးတော့ဒီ program ဒီ program ကိုသူတို့လုပ်ကြမှာတော့အကောင်းတယ်ကျွန်တော်လည်းကြိုက်တယ်ပေါ့လုပ်ကြမယ်ဆိုပြီးစာပြေခဲ့တာဟုတ်ဟုတ်ကဲ့ပါအခုအနေနဲ့ဒီအစီအစဉ်မှာဒီတက်ပြက်လူလူဖိုးတက်မှုဆိုတဲ့ခေါင်းစဉ်ကိုဘလို့စိတ်ကူးနဲ့ဟိုဘလို့စိတ်ကူးရပြီးတော့ဟိုပေးပြစ်ခဲ့တာလေဟိုဘာကြောင့်အခုလိုမျိုးဒီတက်ပြက်လူလူဖိုးတက်မှုကိုဖန်တီးရတာဒါပါလဲခင်ဗျအခုလာပြောသလိုပေါ့ဗျကျွန်တော်တို့ကဟိုမြေပြင်စစ်စင်ကြီးဟိုလိုသလိုဟိုစိတ်သက်စစ်စင်ကြီးလည်းလိုတာဟိုစိတ်သက်စစ်စင်လိုတော့ဟိုရန်သူအနေထားဘလို့ရှိတယ်လဲဟိုဘလို့တွေဖြစ်နေပြီလဲဆိုတာကျွန်တော်တို့ကစုံလမ်းထောက်လမ်းပြီးတော့ဟိုပေါ်ရမှာဗျာတရင်နဲ့ပေါ်ရမှာလေပုံစံနဲ့စလို့ရှိရင်ဟိုလူတွေရဲ့စိတ်ထဲမှာစွဲသွားအနာတိတ်မှဟိုဖြောပြီးပုံစံမျိုးပဲဗျာဖြောပြီးပုံစံမျိုးလေးနဲ့တွားလိုက်လို့ရှိရင်တရင်ကိုဖြောပြီးပုံစံမျိုးလေးနဲ့တွားလိုက်လို့ရှိရင်ပို့ပြီးတော့နားလည်မယ်ပို့ပြီးတော့ရှင်ဘက်ထဲရောက်မယ်ဆိုတာလေးမျိုးလေးစဉ်းစားမိတာဟုတ်အဲ့တော့ဒါမျိုးနဲ့တွားဒါလည်းအခုကျွန်တော်တို့ဒီအဖွဲ့နဲ့ပါပဲအဖွဲ့နဲ့ဟိုတွားကြလောက်ကြခိုင်းကြတာပေါ့နော်ဟုတ်ကဲ့ပါအခုဒီအစီအစဉ်ကနေပြီးတော့ဘလောက်ထိပြည်သူတွေကြားထဲကိုထိုးဖောက်နိုင်ခဲ့ပါလဲခင်ဗျအဲအဲ့ဒါတော့အဲ့ပေါ့ပြောရမယ်ဆိုတော့ဟိုကိုကလည်းမြေပြင်မှာတိတ်ဟိုဖြန့်ကျက်သွားလာတာမရှိတော့ဒီလိုပဲဟိုလက်လမ်းမီတော့လမ်းပေါ်ကနေပဲဟိုပြန်ကြရတာပေါ့နော်နောက်တစ်ခုကကျွန်တော်တို့ကဒီဟို page တင်မှာဟုတ်ပဲねဒီ DVB တို့ဟိုမြစီမာတို့နဲ့လည်းဟို sharing ဟိုလှုပ်ထားတာဆိုတော့ပူအောင်လှုပ်ထားတာဆိုတော့သူတို့စီကနေလည်းထုံလွှဲတော့ကြတော့ဒီမြေပြင်မှာလည်းဒီကြေးရွာတွေဒီပေါ့နော် TV တွေကနေမှကြီးကြရတဲ့အနေထားရှိတယ် TV channel line တွေကနေမှကြီးကြရတဲ့လေစောင့်ကြည့်တဲ့အနေထားရှိကြတော့တို့ဟိုကြေးရွာတွေဒီတော်တော်အားပေးတယ်ဟိုမှတ်မှတ်ရရရတော့ဗျာဟုတ်ပါဗျာဟိုကျွန်တော်တို့အဲဒီအညာဘက်ကရွာမှာရောက်နေတယ်ကျွန်တော်တို့ရဲဘော်နေနေဟိုပေါ့နော်ဟိုနိုင်ငံရေးဒီနဲ့စကားပြောတဲ့ဗီဒီယိုကောက်ခေါ်ပြီးဒါကြောင့်မှအကြောင်းဟိုအလာပါတလာပါဘောပဲဒါကြောင့်မှအကြောင်းပြောတဲ့အချိန်မှာအဲ့လိုမျိုးသူတို့ရောက်နေတဲ့ခုနေတဲ့အင်ကမျိုးသမီးရေးချိုးနေတဲ့ထမင်ရှားရဲ့ဒီနဲ့တန်းလိုင်းနေဟိုထွက်ပြေးလာပြီးဟဲ့အားပေးနေရတော့တကယ်အခုကတိလို့မဟုတ်အပြေးလာတာပါညာဗောအဲ့အဲ့လိုမျိုးထိအများလမ်းစောင့်ကြည့်နေတာတချို့ဆိုလို့ရှိရင်လည်းပြောကြတယ်အဲ့ဒါတော့မှတ်မှတ်ရဘူးနော်တချို့ဆိုလို့ရှိရင်လည်းအဖိုးကတော့ဘလို့စောင့်ကြည့်နေတာအမေကတော့ဒါဟိုပါပြေးတယ်အဲ့အဲ့ဒါတော့မှတ်မှတ်ရဟိုသူတို့စီကအတန်နေတော့ကြားတယ်ဗောညာတစ်ဖက်မှာတော့လည်းရန်သူဟိုရှိုက်ကိုဘလို့မိမိကထိုးနိုင်တဲ့ဟာဗောနော်ဒါအဓိကတော့ကျွန်တော်တို့ကောင်းကြီးပိုင်းဟိုပဲအဓိကထားတယ်ဆိုတော့သူတို့ရှိုက်တော့ထိတာဗောနော်ဟုတ်ကဲ့ပါအခုအနေနဲ့ပြည်သူလူထုရှိရနေပြီးတော့အဲ့လိုမျိုးအတန်နေကြားတဲ့အချိန်မှာဘလို့မျိုးဟိုထပ်ပြီးခန်းစားရလဲပြီးတော့တပတ်နဲ့တပတ်မတူအောင်ကိုအနေနဲ့ဒီ episode တပိုင်းနဲ့တပိုင်းမတူအောင်ဘယ်လိုစူးစမ်းအားထုတ်ရလဲခင်ဗျအဲ့တော့ဟိုကျင်းတတ်လာပါဗျာကိုလုတ်ရက်လေးဟိုအောင်မြင်တယ်ဗျာထိရောက်တယ်ဟိုဘာဖြစ်တယ်ဆိုတော့ဟိုအမှုပညာတက်ခန့်စိတ်ပဲဖြစ်ဖြစ်ပေါ့နော်မီဒီယာတက်ခန့်စိတ်နဲ့ပဲဖြစ်ဖြစ်ဒါကတော့ဟိုကျင်းတတ်ပြီးဒီဖြစ်မိတာပေါ့နော်တပတ်နဲ့တပတ်နဲ့ဒီအောင်ကလည်းခုသူတားကြလာပြီကြာလာပြီဘာနေနေပြဟိုဝသားရင်အများနဲ့စားနေတာတော့အီရာလိုမျိုးပေါ့ဟိုဟင်းကောင်းလေးအမျိုးမျိုးလေးမျိုးနဲ့ချက်စားရတာပေါ့ဗျာဟိုအဲ့ကြတော့ဟိုအဲ့လိုမျိုးပဲဟိုခုလည်းအပီဆိုပုံစံတင်ပြပုံလေးတစ်မျိုးနဲ့တစ်မျိုးမတူအောင်တစ်မျိုးနဲ့ဟိုတစ်မျိုးတူကောင်းတဲ့ကောင်းအောင်ရှာကြံပြီးတော့စဉ်းစားပြီးတော့လုပ်ကြတာဒါလည်းဘွန်းနဲ့ပူပေါင်းပြီးတော့စဉ်းစားကြံဖန်ပြီးလုပ်ကြရတာပါဟုတ်ဟုတ်ကဲ့ပါအခုဒီအစီအစဉ်ကြောင့်ဒီစစ်ကောင်စီဘက်ကနေရောအခုဘယ်လိုမျိုးတုံ့ပြန်တာတွေရှိလဲဟိုသူတို့ရှိရနေပြီးတော့တုံ့ပြန်တန်တွေရောအခုဘာတွေကြားခဲ့ရလဲခင်ဗျအော်တုံ့ပြန်တာကတော့ဟိုအဓိကဟိုပထမကျွန်တော်ဟိုစောစောရင်တပိတ်တုံးကတော့ဟိုစမှောက်ခါကတုံးကတော့ဖေဖော်ဝါရီလထဲမှာတော့အားလုံးပေါ့နော်လွတ်တော်မတ်တွေပေါင်းမယ်ပေါ့ကိုဝင်မွန်းနိုင်တို့ပေါင်းမယ်အုပ်စုလိုက်ကြီးကိုငါထုတ်ခံရတယ်အဲနောက်ဖေဖော်ဝါရီလနောက်လာတွေမှာကြတော့အိမ်ကိုရှာဖွေဝေခံရတာပေါ့ဗျနှစ်ကြိမ်လောက်ပေါ့ကျွန်တော်နေတဲ့အိမ်ပေါ့မိဘတွေအိမ်ကတက်တက်အခုလို့စီစဉ်လုတ်တဲ့အခါမှာတော့ခုနပြောသူပထမမိဘအမေကိုတစ်ခါခေါ်တယ်ပြီးတော့ကြပြန်လွတ်ပေးလိုက်ပြန်ရောအဲမှတ်မှတ်ရဒီဇင်ဘာ17ရက်နေ့မှာကြတော့မိသားစုလိုက်ကိုဖမ်းသွားတာအလေဖြတ်နေတဲ့
ဟိုဖေပါပလက်အေးရပါမပလက်ကြီးဖြစ်နေလေဖြစ်နေတာဖေပါပါဝင်ပေါ့ဗျာမိသားစု9ယောက်အခုစလုံးအကုန်လုံးဖမ်းသွားတာအဲ့ဒါလည်းကျွန်တော်အိမ်မှာမဟုတ်ဘူးမိသားတွေအိမ်မှာအဲသူတို့ဆိုတာလည်းတက်တက်ဘာမှသူတို့ကျမ်းမာရင်းနဲ့သူတို့ဘာမှမလုပ်နိုင်နဲ့အသက်80ကျော်ပြီဗျာအဲဒီကတော့ကျွန်တော်ဒီလိုလုပ်နေတာတွေဟိုရက်တန့်မှုအတွက်ရေဟိုတွန့်ဆုတ်သွားဖို့ကေနောက်ဟိုဘယ်လိုပြောမလဲဟိုတစားကန်ပုံစံမျိုးနဲ့အထိကိုဟိုဖန်ခေါ်ခံရတယ်ချင်းချောက်ခံရတာပေါ့ဗျာတခြားဟိုမိသားစုဟာဒီစုအားကိစ္စအကုန်လုံးဒါညီဒီညီတယောက်ဆိုလို့ရှိရင်လည်းတယောက်ရဲ့အိမ်ဆိုရင်လည်းဒါလိုချစ်ပိတ်ခံရတဲ့အဆင့်တွေကြီးကိုဖြစ်ကုန်တာတွေအမျိုးမျိုးပေါ့တောက်လျှောက်ကတော့အဲ့ဒါကတော့ဟိုလောက်ခံရတာအများကြီးပဲပေါ့နော်ဟုတ်ကဲ့ပါအခုဟိုအခုဆိုလို့ရှိရင်မကြခင်မှာဒီတက်ပြက်လူလူဖို့တက်ဖို့အစီအစဉ်ကအပီဆိုဒ်တွေပြည့်တော့မယ်ပြည့်တော့မယ်ဆိုတော့ခုနကပြောသွားသလိုပဲဆက်ပြီးတော့ကျွန်တော်တို့မတူကွဲပြားတဲ့လူပုံစံနေနဲ့ဟိုဆက်ပြီးတော့ဒီမျိုးဒေါ်လာရေးမှာအပြည်သူလူထုကိုဟိုဆက်ပြီးတော့ဟိုကောင်းမွန်တဲ့အစီအစဉ်တွေဘယ်လိုတင်ဆက်မယ်ဆိုတာတွေးထားပါကြလေခင်ဗျအဲတွေးထားတယ်ပဲအဲတရားပြည့်ပြီးလို့ရှင်လေနောက်ထပ်ဟို program ပုံစံမျိုးနဲ့ဟိုတခြား program တစ်ခုနဲ့ပြောင်းပြီးသွားမလားဒါမှမဟုတ်ဒီ program ဟိုပဲဒီခေါင်းစဉ်နဲ့ပဲဟိုတင်ဆက်မှုအတင်နဲ့ပဲသွားမလားပေါ့နော်နောက်ထပ်ဟို program တစ်ခုထပ်ယူပြီးတော့ဟိုလုပ်မလားဆိုတာတော့ဟိုအခုကတော့ညှိနှိုင်းပြီးတော့ဟိုဟိုစဉ်းစားကြတော့ဗောနော်ဆွေးနွေးကြတော့ရှိပါသေးတယ်ဟုတ်ဟုတ်ကဲ့ပါကိုဒီကိုဖြတ်တန်းလာတဲ့အခုဒီအဲအစီအစဉ်နဲ့ပတ်သက်ပြီးတော့ဗောနော်မှတ်မှတ်ရရမှတ်ရစီရဗာများပြောခြင်းပါလေခင်ဗျအာမှတ်မှတ်ရတော့ဟိုလောက်ရတာတော့ဟိုလိုမျိုးဗောနော်ဟိုအခက်ခဲဗောစဆာညာတော့ဟိုဘယ်လိုပြောမလဲဗျာဟိုမပြီလေတဲ့ခြားဒီမကလည်းစခဲ့ရတာဥပ္ပတ်နှုတ်ကုပါလာတဲ့ဖုံးလေးတစ်လုံးနဲ့စခဲ့ရတာဖုံးလေးတော့မှခုနကပြောတဲ့စတန်ကမရှိတော့ဟိုဒီဝင်းညက်တဲ့ကစ်တလေးကိုဇပွဲပုံပေါ်တင်ပြီးတော့ဟိုရိုက်ခဲ့ရနောက်ခံဟိုစဂရင်းစကရင်အစာလည်းမရှိတော့အဲ့ရအမျိုးသမီးတယောက်စီကထမိန်စားအပြာကြီးကိုဟိုပြန်ကက်ကြီးနဲ့ကိုက်ပြီးသူစီကတောင်းပြီးနောက်ကနေဂရင်းစကရင်အစိမ့်ထားပြီးတော့ရိုက်ခဲ့ရတာလေအကြက်တုံလို့ခဏခဏပြန်ရိုက်ရတာဒီဒါတွေကတော့အမှတ်မှတ်ရပေါ့နောက်ကြမှာတာဟိုပစ္စည်းပစ္စည်းအစုံစုံလေးနဲ့တဖြည်းဖြည်းဟုတ်ဖြစ်လာတာပေါ့နော်ဟုတ်ကဲ့အဲ့ဒါတွေကတော့တကယ်လို့ပဲမှတ်မှတ်ရရပါပဲဟုတ်ကဲ့ပါအခုအခုဆိုရင်ဗျာဒီမလွဲကူလှတဲ့ဒီတော်လှန်နေတဲ့သူတွေကြားထဲမှာရက်တီရှင်သန်ဖို့အတွက်ရောဘလို့အရာတွေကအခုအခက်အခဲဆုံးဖြစ်မလဲခင်ဗျာအစားအရာကတော့ဟိုမပြေလည်မှုတွေပေါ့ဗျာဟိုမပြေလည်မှုဆိုတာတော်လှန်ရေးကာလဆိုတော့ဟိုလိုအပ်ချက်တွေကအများကြီးပဲဟိုဗျာဟိုလိုအပ်ချက်တူကလည်းတူချင်းတူချင်းစီတပွဲချင်းတပွဲချင်းစီတူလှူရှောင်းမှုချင်းမတူတဲ့အတွက်ဟိုလိုအပ်ချက်ချင်လည်းဟိုချက်တွေကလည်းမတူဘူးပေါ့ဗျာဒါပေမဲ့အားလုံးကတော့ဟိုမပြည့်စုံတဲ့ဘဲနဲ့ဟိုလိုအပ်ချက်ပေါင်းများစွာနဲ့ရှင်သန်တော်လှန်နေကြတာတွေပါပဲဟုတ်ကဲ့ပါအခုဆိုလို့ရှိရင်ဒီຫນွေဦးတော်လှန်ရေးကလည်းနှစ်နှစ်ကျော်ကာလတည်းရောက်ရှိနေပြီအဲတော်လှန်ရေးကလည်းတဖြည်းဖြည်းနဲ့ပြောရမယ်ဆိုလို့ရှိရင်ဟိုခရီးရောက်တဲ့လောက်လည်းရောက်နေပြီဖြစ်တဲ့အခါမှာဒီတော်လှန်နေတဲ့ဒီအင်တိုင်းအားလိုက်တော်လှန်နေတဲ့သူတွေအနေနဲ့ဟိုစိတ်တွေကိုတီးထက်ပို့ပြီးတော့ဘလို့ပြင်ဆင်ထားတဲ့လဲပြည်သူလူထုရောအခုဗာများပြောချင်ပါလဲခင်ဗျအဲကျွန်တော်တို့ကအဲဟိုပေါ့နော်ဟိုကိုတမိုင်းမှာတော့ဒီ68နောက်ပိုင်းကျွန်တော်တို့ကကိုကျွန်တော်တို့ဆိုလို့ရှိရင်96မျိုးဆက်လို့တော့ပြောလို့ရတာပေါ့နော်ဟိုဒီ68ကစပြီးတော့လလန်းမီတလောက်တီးရတဲ့ဟာတွေနဲ့ကြည့်မယ်ဆိုလို့ရှိရင်တော့ဟိုတော်လှန်ရေးချိန်ကြလာလေကို့အတွက်ကတော့ဟိုတိတ်မကောင်းလေပေါ့ဗျာအဲ့တော့ဟိုဟိုတော်လိုင်းချိန်ကြလာတာမြဲပြရဟိုကျွန်တော်တို့ဟိုတာဝေးပြရတယ်လို့မျိုးဟိုတာဝေးကူးရတယ်လို့မျိုးပေါ့နော်လက်ပန်းကြလာတယ်အဲ့တော့စိတ်ပင်ပန်းမှုကိုယ်ကြီးပင်ပန်းမှုတွေဟိုခုနပြောတဲ့မပြည့်စုံမှုတွေကနေမှဖြစ်ပေါ်လာတဲ့မကြည်လည်မှုတွေပေါ့ဗျာစိတ်ခံစားမှုတွေဖြစ်လာနိုင်တယ်အဲ့တော့ဟိုဒါတွေကိုမဖြစ်အောင်ကလည်းဟိုကျွန်တော်တို့တော်တော်များများဒီတော်လိုင်းရဲ့အားစုတွေတော်လိုင်းရဲ့ဘော်ရဲ့ဘက်ဒီအားလုံးကဟိုပြင်ဆင်ထားရမယ်တူနဲ့တူနဲ့လည်းနားလည်မှုဖိမမှုတွေဟိုပေးရမယ်ဝန်ပြည်လဲတာတော့ဘယ်သူမှမပြည်လဲဘူးနာကြီးချက်တွေခံမင်းချက်တွေဒေါ်သားချက်တွေ ਨੇ ကျွန်တော်တို့ကနေ့စဉ်ဖြတ်တန်းနေရတာဘူးဗျအဲဒီကနေမှဒီဟာတွေကတိစိတ်နေတာကျွန်တော်တို့ဟိုညိုသိမ့်နေရပါပဲလို့ကျွန်တော်တို့ရှင်ဘက်ထဲမှာကျွန်တော်နှလုံးသားထဲမှာစိတ်ထဲမှာတော့ဟိုပျောက်ပြတ်မသွားဘူးဗျဟိုပြောရင်တော့မတိစိတ်ထဲမှာတော့ဟိုဂိမ်းအောင်နေတယ်ဆိုးတာအဲမတိစိတ်ထဲမှာဂိမ်းအောင်နေတဲ့ဟာတွေကဟုတ်ဆိုးတယ်ဗျဟိုဘာလို့လဲဆိုတော့တချိန်ချိန်မှာသတိလက်လွတ်ဖြစ်သွားတဲ့အခါမျိုးဟိုပောက်ကွဲသွားကြတတ်တယ်လေအဲ့တော့ပောက်ကွဲမှုကလမ်းကြောင်းမှန်ပြဿနာမရှိဘူးလမ်းကြောင်းမမှန်ဘူးလေဆိုလို့ရှိရင်အချင်းချင်းကြားမှာလည်းပဋိပက္ခဖြစ်နိုင်တယ်လို့ကိုယ်လုံးကင်နေတဲ့လုပ်ငန်းစဉ်ပေါ်မှာလည်းဟိုပဋိပက္ခပြဿနာဟ
ဟိုကြီးထွားနိုင်တယ်ပေါ့နော်အဲ့တော့အားလုံးကဒါတွေကသတိရှိရမယ်ကျွန်တော်တို့ခုနပြောတဲ့ဥဆောင်ဥရသူတွေကလည်းဒါတွေကိုတီးဖို့တီးရမယ်ပေါ့နော်ဟိုတီးပြီးခုနပြောတဲ့ဒေါ်လာရင်းအားစုတွေဒေါ်လာရင်းစုဖွဲ့တွေဒေါ်လာရင်းလုံခေါက်ကင်ဘက်တွေရေရဲဘော်တွေဂျားထဲမှာဒီလိုစိတ်မျိုးဖြစ်တဲ့ဟာမျိုးဖြစ်ရတယ်တော့ကျွန်တော်ဘလို့ဖြေလျှော့မှုတွေပေးနိုင်မလဲဘလို့မူတီတွေပေးနိုင်မလဲဘလို့ဖေးမမှုတွေပေးနိုင်မလဲပေါ့ဒါတွေဝိုင်းစဉ်းစားပြီးတော့အဖြေထုတ်ရမယ်ဟိုလုတ်ပေးရမယ်ပေါ့နော်ဟိုဒါတကယ်ကိုအရေးကြီးတဲ့အချက်ပါကျွန်တော်တို့ကဘာလဲဆိုတော့လူသားတွေလေးကဟိုစိတ်ခံစားမှုတွေနဲ့တွားနေရတဲ့လူသားတွေဆိုတော့ခုနပြောတဲ့အဲဒီစိတ်ခံစားကစိတ်ကပဲအားလုံးကဥဆောင်စေဆောင်နေကြတော့ဒီစိတ်ပိုင်းဆိုင်ရာအပိုင်းကိုလည်းပို့ပြီးအလေးထားတဲ့နယ်လို့တော့ကျွန်တော်ထင်တယ်အဲကြောင့်မို့လို့လည်းကျွန်တော်တို့ကလည်းဒီငုံမှုတီးပေးရတဲ့အလုပ်ကိုသဘောကျတာပေါ့ဗျာစိတ်နဲ့ပတ်သက်တဲ့အားမျိုးအဲ့တော့ဟိုပြည်သူတွေအနေနဲ့ကလည်းဒါတွေကိုဟိုနားလဲပေးရမယ်ဟိုဒီတော်လိုင်းအင်အားစုတွေပဲဖြစ်ဖြစ်ကိုဒီတော်လိုင်းအင်အားကြားတွေပဲဖြစ်ဖြစ်တက်နိုင်ဆုံးနားလဲပေးကြဖို့ဂိမ်းမပေးကြဖို့တော့အရန်အရေးကြီးတယ်ဟိုပြီးတော့ဒီစိတ်တက်ကိုလည်းကျွန်တော်တို့ကြားလေဟိုဒီပြဿနာတွေကဖြစ်လာနိုင်ပြီပေါ့ဗျာခုနပြောတဲ့ကျွန်တော်ပြောတဲ့ဟာမျိုးတွေကဖြစ်လာနိုင်တယ်ဆိုတော့မိမိစိတ်မှာလည်းဖြစ်လာနိုင်တယ်လို့ကိုယ်ရဲ့လုပ်ဖို့ကံမဲ့ချင်းချင်းစိတ်မှာလည်းဖြစ်လာနိုင်အဲ့တော့မဖြစ်ရလေအောင်ကျွန်တော်တို့ဟိုဖြစ်လာခဲ့ရင်လည်းဘလို့နားလဲမှုလေးနဲ့ဟိုပေးနိုင်မလဲဟိုဘူပေါ်နော်မဖြစ်ရလေအောင်လေဘလူးဆောင်ခြင်းထိမ့်သိမ့်ကြမယ်ဆိုတာလေဒီတော့ကြိုတင်ပြင်ဆင်ကြရပြီးတော့အချင်းချင်းဝိုင်းဝန်းကူညီကြဖို့ဟောပြီးတော့ဟိုကျွန်တော်တို့ကဟိုရေရှည်တောင့်ခံနိုင်တဲ့သူတာဟိုပန်းဝင်မှာမှုလုံးဖို့ဟိုဈာအားပြိုင်နေရတာဟုတ်ပြအဲ့တော့အားတင်းထားကြဖို့တောင့်ခံထားကြဖို့လွတ်မချကြဖို့တော့ဟိုပြောချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါအကိုအခုဆိုရင်ဒီ2023ခုနှစ်ဟာလူဦးတော်လှန်ရေးအတွက်ဒီအဆုံးသက်အတွက်အဆုံးဖြတ်နှစ်ဖြစ်နေတာကြောင့်နေရာပေါင်းစုံကနေတော်လန်နေတဲ့သူတွေကိုအခုအနေနဲ့ဗာများပြောချင်ပါလေခင်ဗျ။အဲပေါ့ကျွန်တော်တို့ကဟိုပြောရတော့ဗျာဟိုခုနပြောသလိုမျိုးတာဝေးဟိုအပြေးသားမားသလိုမျိုးပဲဟိုတူဆပန်းလိုက်ထွက်တဲ့ကဟိုလော်ဒကြီးနဲ့ပြေးလို့မရဘူးလေပုံမှန်လေးပဲပြေးလာမှာလားဟိုပန်းလိုက်ဝန်ခံနေပြီဆိုရင်တော့ဟိုရှင်ဘတ်ဟိုရှင်ပြိုင်နဲ့ဟိုပြိုင်ဘတ်ထက်ဟိုပိုအားဆိုင်ရမှာပိုပင်ပန်းခံရမှာပိုဒုက္ခခံရဟိုဒီနှစ်ကဒါခုနပြောတဲ့ကျွန်တော်တို့ဟိုဥဆောင်သူတွေရဲ့ကြွေးကြော်ထားတဲ့အတိုင်းပဲဟိုပန်းဝန်ခံကြီးဟိုအချိန်ဆိုတော့ပူအားဆိုင်ရမယ်ပူပင်ပန်းမယ်ပူဒုက္ခရမယ်ပေါ့ဟောအဲ့တော့ဟိုနည်းနည်းလေးလောက်တော့ဟိုပူအားဆိုင်ပေးကြပါပူပင်ပန်းခံပေးကြပါပူစိတ်ရှိပေးကြပါလို့ပြောချင်ပါတယ်ဟုတ်ကဲ့ပါအကိုဟိုဒီကနေ့အချိန်ကြီးဓမ္မဘက်ကနေပြီးတော့ရက်တီနေတဲ့အလှပေါင်းစုံအသီးသီးကဒီပြည်သူလူထုကိုအခုအနေနဲ့ဒီအစည်းအဝေးမှာဘယ်လိုမျိုးသတင်းစကားပေးချင်ပါလဲခင်ဗျခုနလိုမျိုးပေါ့ဗျာဥဆောင်သူတွေကကြီးညာထားတဲ့အတိုင်းကျွန်တော်တို့ကဒီ slogan ကြီးပဲတသက်မဟုတ်ပဲနဲ့ဟိုစကားကြီးပဲတသက်မဟုတ်ပဲနဲ့စကလုံးရဲ့နောက်လက်တွေ့ပါတဲ့လှုပ်ဆောင်ချက်တွေပါလာနိုင်ဖို့ကလည်းဟိုအားလုံးဝိုင်းကြမှာရမှာဟုတ်ဗျတူတူတယောက်တည်းတစုတစ်ဖွဲ့တည်းကနေမှကြွေးကြော်ဟောဟင့်နေလို့လည်းမရဘူးအဲ့တော့အားလုံးစုပေါင်းပြီးတော့ဟိုလုပ်နိုင်မယ့်ဟာမျိုးအဲ့တော့ဟိုခုနပြောသလိုမျိုးပဲကျွန်တော်တို့ဟိုပန်းဝင်ခံဒီအချိန်ကာလဖြစ်တဲ့အတွက်ပိုအားဆိုင်ပေးကြပါပိုအားသုံးပေးကြပါနိုင်ရပေါ့ဗျာဟိုကုနိုင်တဲ့သူကလည်းကုလှူနိုင်တဲ့သူကလည်းလှူပေါ့ဟိုတွန်းနိုင်တဲ့သူကလည်းဝိုင်းတွန်းပေါ့ဗျာတိုက်နိုင်တဲ့သူကလည်းတိုက်အဲဒါမျိုးနိုင်ရဖက်ဖက်ကကုနိုင်တဲ့ဟာမျိုးတွေအဓိကတော့ကုဘယ်နေရာစွန့်ရလဲပေါ့ဗျာဒါဆိုဒီတော်လိုင်းကြီးကာလနှစ်နှစ်ကြာလာပြီဟေ့ဆိုတဲ့ဟိုကကုဘယ်နေရာမှာစွန့်ရလဲကုစွန့်တဲ့ဟာပေါ်မှာမူတည်ပြီးဟိုကူကြဖို့အရေးကြီးဆုံးပါပဲမစွားမယ်နဲ့တော့ကူလို့ရှိရင်လေခုနပြောလို့ဟိုပို့တိုက်ဖြစ်တဲ့ဟာမျိုးဖြစ်နေမယ်ဟိုအဓိကတော့လူတိုင်းကတော့စီဒီတော်လိုင်းကြီးပေါ်မှာတော့စိတ်ရင်းကလည်းအားလုံးတိကြပါပြီဒီတော်လိုင်းကြီးနှစ်နှစ်တာကာလအတွင်းထဲမှာဘသူကကျူတယ်ဘသူကမဲတယ်ဘသူကဖားလဲဘသူကဟောလဲဆိုတာကိုယ်ငားလဲဆိုတာကိုယ်ကပြပြတိကြပါအဲတိကြပြီဆိုမှမိမိကိုယ်ကိုတိဖို့လည်းလိုပါတယ်မိမိကိုယ်ကိုတိဖို့ခုနပြောတဲ့ဟိုစေနာရှိဖို့လည်းမလိုမဟုတ်ဘူးကစေနာလည်းတော့လုံနိုင်တယ်စွမ်းပေါ့ဗျာလုံးနိုင်တဲ့ဟာလေလို့ရဲအဲ့အဲ့အမှလည်းတစ်ထက်တည်းကြာဟိုစေနာရှိုံပြီးရောလည်းမပြီးသေးဘူးအဲ့စေနာလည်းလုံးနိုင်တဲ့အစွမ်းနေတာလေလို့လေးတယ်အဲ့တော့ကိုဘယ်နေရာမှာစွမ်းလဲကိုစွမ်းတဲ့နေရာနဲ့တစ်ထက်တည်းကြာဖို့အရေးကြီးပါတယ်အဲ့တော့အားလုံးဟိုကိုစွမ်းရကိုစောင်းရကိုတန်ရတန်ရကနေရက်တည်ပြီးရောဟိုညီညွညွနဲ့စုပမောင်းလုံးလိုက်မယ်ဟေးဆိုလို့ရှိရင်နှစ်မကူပါဘူးကျွန်တော်တို့နိုင်ပါပါဟုတ်ကဲ့ပါကိုအောင်နေမျိုးခင်ဗျအခုနောက်ဆုံးအနေနဲ့ကိုအောင်နေမျိုးအနေနဲ့ဒီစီဇန်ကနေပြီးတော့မြေဥဒေါ်လိုင်းနဲ့ပတ်သက်ဘာများဖြည့်ဆွတ်ပြောချင်ပါလဲခင်ဗျအဲကျွန်တော်ပြောချင်တာတော့ဗျာဟိုအားလုံးဟိုညီညွတ်ရေးပဲကျွန်တော်ကတော့အဓိကအဲညီညွတ်ရေးကိုပဲပြောစီချင်တယ်ကျွန်တော်တို့မှာကဟိုပြောရရင်တော့ဟိုအင်အားတွေရှိတယ်ဗျာစကိုင်းတိုင်းထဲမှာဆိုလို့ရှိရင်အင်အားတွေလဲတဲ့အင်အားတွေမဟုတ်ဘူးဒါပေမဲ့အဲ့အင်အားတွေဘာဖြစ်နေလဲဆိုတော့နည်းနည်းပြန်ကျဲနေတယ်လို့ဖြစ်နေတယ်အဲ့တော့ပြန်ကျဲနေတယ်အင်အားတွေကိုညီညွတ်စုစည်းပြီးတော့ဟိုတိုက်လိုက်မယ်ဟေးဆိုလို့ရှိရင်ဟို
နိုင်ပါမှာဟိုပြောရရင်ဟိုချိန်တို့ပြောရမယ်ဆိုရန်သူဘက်ကကျွန်တော်တို့က100ကနေမှ90ကိုကျသွားကျွန်တော်တို့က0ကနေမှ90ကိုရောက်သွားအဲ့တော့ level မှာခုချိန်အခုခါအတူတူလေးပဲတကယ်လို့တူတူအတူဖြစ်နေတဲ့အချိန်မှာကျွန်တော်တို့မှာဟိုခုနပြောတဲ့ပြန်ကျဲနေတဲ့အင်အားတွေစုပြီးတွန်းလိုက်မယ်ဟဲ့ဆိုလို့ရှင်ပြောပါတယ်ဒီစစ်ကောင်စီရန်နေရာကြီးပြိုသွားရတယ်ဟုတ်ကဲ့ပါကိုအခုလိုမျိုးပြည်ပစုံဖြည့်ချပေးတဲ့အတွက်ကိုယ်တော်မျိုးကျွန်တော်တို့ဒီရန်တွေကအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ဟိုကျွန်တော်တို့အခုလိုမျိုးတေချာစေနာတပြည့်နဲ့အင်တာဗျူးပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဒီရန်တွေကိုလည်းဟုတ်ကဲ့ကျေးဇူးပါ